妈，妈妈干啥？你没看着了？妈，妈骗你来了。ကဲနဲ့အမီတို့ရဲ့တမီးပြန်ခေါ်သွားလို့ရပါပြီ။ဘာလို့ပြောလိုက်တာလဲ။ငင်းကြတဲ့အတိုင်းပဲလေ။မိမိဘတွေဘာပဲခေါ်လာခဲ့တာ။ဘာလို့လဲ။ဘာလို့အခုလိုလောက်ရတာလဲ။အနာမည်ကြီးခြင်းသေးတယ်။တိတိကျကျပြောရရင်ဘာနာမည်ကြီးရဲ့အဆိုတော်တယောက်ဖြစ်ခြင်းသေးတယ်။အဲ့ဒါငါ့အိမ်ပဲ။ဒါဆိုကျမဟာ။မင်းကငါ့ရဲ့ဘက်ထဲကိုအမှတ်တမဲ့ကြွေးကြလာတယ်။ပန်းလေးတို့ကအဲ့တမှာဘူပေါ့အဲ့ဒီပန်းလေးတပွင့်အပန်းရဖို့အတွက်အိမ်ဆိုတဲ့ထောင်ထဲကိုဝင်ပြီးမိုင်းမတ်တို့အဆုံးလို့မှာပါတတိယရှိတယ်ဒါပေမဲ့အချစ်ခဲ့ဘူးရမင်းရောလည်းဒါမှမဟုတ်ဘဝပြတ်သွားမှာဆိုမိမိကြီးလက်ထဲကိုဘာပဲပြန်ထည့်လိုက်တာဒါပါပဲလူရောက်မှာငါချက်တန်နေရာဆုံးပြတ်ပြီးငါနဲ့တနာမမြင်သေးဘူး那你有猫的那你有家猫的哈哈哈哈好好那叫那叫你要吧没不完努力做吧我对你叫你的那叫你老妈Yeah.
သက်ရှင်ဖို့ချားလာတော့မတည်ကြတော့လေကိုရင်ဝင်တယ်အချားတယောက်ရဲ့ရင်မှာပြောနေပါကောင်းပါလေ